မြန်မာနိုင်ငံကိုကူညီဖို့ပြင်သစ်နိုင်ငံအနေနဲ့ယူရိုတန်100အဆင့်သင့်ရှိကြောင်းပြင်သစ်နိုင်ငံကြားရေးနဲ့နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးကပြောကြားလိုက်ပါတယ်။မြန်မာနိုင်ငံကိုရောက်ရှိနေတဲ့ပြင်သစ်နိုင်ငံကြားရေးနဲ့နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာဒီကနေ့မနက်ပိုင်းမှာနိုင်ငံတော်သမ္မတဦးထင်ကျော်နဲ့လာရောက်တွေ
ဆက်ဆံမှုမြင့်တင်ရေမြန်မာနိုင်ငံလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအတွက်ပြည်သက်နိုင်ငံကတုံးမြင့်အကူအညီပေးရေနှစ်နိုင်ငံဆက်ဆံရေးဖွံ့ဖြိုးတိုးတက်မှုပုံမှန်မြင့်တင်ရေနဲ့ပညာရေးနဲ့ယဉ်ကျေးမှုကဏ္ဍများပူးပေါင်းဆောင်ရွက်ရေမြန်မာနိုင်ငံလက်ရှိဆောင်ရွက်နေတဲ့ဒီမိုကရေစီပြုရင်ပြောင်းလဲရေးလုပ်ငန်းစဉ်များနဲ့လူ့အခွင့်အရေးမြင့်တင်နိုင်ရေးအတွက်ဆောင်ရွက်
နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါအောင်ဆန်းစုကြည်နဲ့နိုင်ငံသားရေးဝန်ကြီးဌာနမှတွေ့ဆုံခဲ့ပြီးပူရဲသတင်းစာရှင်းလင်းပွဲမှာတော့မြန်မာနိုင်ငံကိုကူညီဖို့ပြင်သစ်နိုင်ငံအနေနဲ့ယူရိုတန်းတရာအစဉ်အသင်းရှိကြောင်းပြင်သစ်နိုင်ငံသားရေးနဲ့နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။